ဘာကြောင့်ထမင်းမှုကောင်မစားလဲဆိုတဲ့အကြောင်းရင်းကိုကြည့်လိုက်တဲ့အခါမှာချို့ကလေးတွေကအစော့မှတ်တယ်။တချို့ကလေးတွေကြတော့အစာရွေးတယ်။တချို့ကြတော့တရေစာကြိုက်တာတွေ့ရပါတယ်။ကလေးတွေရဲ့ထမင်းမှုမှာကာဘိုဟိုက်ဒရိတ်၊ပရိုတင်း၊ဗီတာမင်နဲ့သတ္တုဓာတ်စတဲ့အာဟာရဓာတ်တွေမျှကြစွာပါဝင်နေဖို့အရေးကြီးပါတယ်။ဒါပြင်ကလေးတွေအနေနဲ့တနေ့တာလုံးအင်အားပြည့်တဲ့အောင်ပွဲစင်နိုင်ဖို့ Protomoc, Nocicic, Vitamin နဲ့သတ္တုဓာတ်တွေပါဝင်ပြီးအာဟာရအင်အားကျွဲအကောင်းဆုံးအရင်းမြစ်ဖြစ်တဲ့ Milo ကိုလည်းထည့်ပေးလိုက်ဖို့လိုအပ်ပါတယ်။ကလေးတွေရဲ့ထမင်းမှုကုံမကုံဆိုတာကတော့ Memory အနေနဲ့ဘယ်လိုချက်ပြုတ်ပြင်ဆင်ပေးလိုက်လဲဆိုတဲ့အချက်ပေါ်မှာအများကြီးမူတည်ပါတယ်။ကလေးကအကြောင်းမှဆော့ဖို့ပဲအာသန်တော့ထမင်းမျိုးများစားတယ်။သူ့အတွက်ထမင်းမှုပြင်တဲ့အခါမြတ်တဲ့အာဟာရရအောင်လွယ်လွယ်နဲ့မြင်မြန်စားလို့ရအောင်တလုံးစာလေးထည့်ပြီးပြင်ပေးတယ်။ကျမရဲ့ကလေးရလေးအစာယူတတ်တော့ထမင်းပုခုစားခြင်းစိတ်ဖြစ်အောင်ဗီတာမင်နဲ့သတ္တုဓာတ်တွေပါဝင်တဲ့အသီးအရွက်အရောင်စုံစုံလေးလေးနဲ့ပြင်ပေးဖြစ်တယ်လေ။ကျမကလေးရအစာပြေမုတ်တူအရန်စားတတ်တယ်။ဒီတော့ကျမရဲ့နဲ့ညီညွတ်ပြီးအဟာရပြည့်ဝတဲ့မုတ်တူကိုစားစေခြင်းလို့အရန်နေကိုယ်တိုင်မုတ်လုပ်ပြီးထည့်ပေးလိုက်တယ်လေ။ပြီးတော့သူ့လိုအပ်တဲ့အဟာရအင်အားတွေအကောင်းဆုံးအရင်းမြစ်ဖြစ်တဲ့မိုင်းလိုကိုလည်းအမြဲထည့်ပေးလိုက်တယ်။ကျမလေးလိလာနေတော့မှာပဲဒါပေမဲ့ကျမရဲ့ตาလေးအတွက်ထမင်းမှုပြင်ပေးတယ်ကအကောင်းဆုံးဖြစ်အောင်ပြင်ပေးပါမယ်လို့ကျမကတိပေးပါတယ်